1386ခုနှစ်ပါကောင်လကွယ်နေ2014ခုနှစ်ဩဂုတ်လ24ရက်တနင်္ဂနွေနေ့နံနက်တွင်ပဲခူးမြို့ဆယ်မိုင်ကုန်းဓမ္မတူတာတော်ရသာသနာ့ဤတန်၌တရင်သုံးဤတိုင်းတော်မူကြတဲ့စာချစာသင်တန်ဃာတော်ရှင်မြတ်တို့နေ့တကွလက်စင်တရားစခန်းဝင်ရောက်ကျင့်ကြံအထုတ်ကြတဲ့ယောဂီသူတော်စင်များအတွက်2013ခုနှစ်ဩဂုတ်လမှ2014ဇူလိုင်လအထိတစ်နှစ်တာလူ့ရန်ခဲ့ကြတဲ့လူရှင်များဖြစ်ကြသောအလက6တိုင်းမျိုးနဲ့အထက5ကမယုံမျိုးနဲ့အထက7မြန်ကိုအထက9လိုင်တရားအလက5မင်္ဂလာတုံဆရာဆရာမများအင်းစိဇေသူဇေသားများနဲ့ဓမ္မမိတ်ဆွေများစုပေါင်းပြီးတော့လူတန်းကြတဲ့တစ်နှစ်တာကာလအတွင်းမှာစွမ်းသင်္ကန်းကြောင်းစီစရှိတဲ့လူပဲဝတ္ထုစုစုတို့ကိုစုပေါင်းပြီးတော့ရည်စဲချတဲ့လူမင်္ဂလာကျင့်ပါရာတွင်ဟောကြားအပ်တော်ဉာဏ်ရှင်တဲ့လူတရားတော်လို့ကုသိုလ်ရှင်ကောင်းမှုရှင်တို့ရဲ့ကုသိုလ်ကောင်းမှုသည်ဉာဏ်ရှင်တဲ့ကုသိုလ်ကောင်းမှုမျိုးဖြစ်ဖို့အတွက်တည်တည်တည်လိုက်တာတည်နိုင်ဖို့ကျင့်သင်ကျင့်နိုင်တာတွေကျင့်နိုင်ဖို့ဟောကြားနာကြမယ်တရားတော်ကိုဟောကြားနာကြပြီးတဲ့အချိန်ခါမှာလည်းပဲတစ်နှစ်တာအတွက်လူတန်းထားကြတဲ့ဆံ128စီဂျိုဆံယမီလူစာချဆရာတော်များအတွက်နဝကမ္မလူပစ္စည်းလေးပါလူရသက်ပံတန်ခါဆွမ်းလူဒီဇင်ဘာလကလေးတရားစခန်းအာယုံဆွမ်းလူကွင်းကောက်နလန်းလူစာချစာသင်တန်ခါတော်တို့အတွက်ပိဋကစာအုပ်လူတန်ခါတော်များအတွက်ပစ္စည်းလေးပါလူဓမ္မယုံလူရန်ကုန်မြို့စမ်းကြောင်းအောင်ကြီးကျောင်းလူဓမ္မစာပေနဝကမ္မလူစေပရိသပင်ပညာရေးပရိသတ်ပင်လူများနဲ့တကွဒီနေ့စုပေါင်းရည်စဲချတနေ့တာစွမ်းလူဆိုပြီးတော့တနေ့တာအတွက်ကို1,193,500ကျပ်လူတန်းတဲ့ကုသိုလ်ကောင်းမှုဥဝိညာဒေါ်ဆန္ဒတာကိုလွင်မော်သမီးမခင်ဤမော်46အေမစိုးရင်လန်းသွယ်လေးကိုမိုင်ကရသက်ပန်စွမ်းလူ6သိန်းကျပ်နဲ့တမိုင်ုံတော်ကြီးအတွက်3သိန်းကျပ်လူတန်းတဲ့ကုသိုလ်ကောင်းမှုမိဘနှစ်ပါးဥစိန်မောင်ဒုက္ခအုံမြင့်တို့အားယေရှု၏ဥကြော်စေရတော်ရေးချုံမိသားစုလှမ်းမြို့နယ်မှာတမန်ရင်လူတသိန်းချက်မမလာမိသားစုရွှေပောက်ကံရန်ကုန်ကဝေယဝဆ9000ကျပ်နဲ့မိခင်တော်တင်လှန်အမှုထား၍ဆရာမတော်ဆွေဆွေဟံမိသားစုတမိုင်းမြန်ကုန်ကတန်ခါဆွမ်းလူတသိန်းချက်ဝါစုသင်္ကန်းစသည်လူတန်းကြတဲ့လူရှင်တို့ရဲ့ကုသိုလ်ကောင်းမှုစုစုတို့လည်းပဲတရားဟောတရားနာပြီးချိန်မှာသူတကွရစ်ဆက်သွန်းချမြတ်တမ်းပေးဝေကြမယ်။ရှိဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယာသုံးလောကထွတ်ထားတပိညုမြတ်စွာဘုရားကိုလက်အုပ်ချီမိုးလို့နမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ချမ်းရအောင်။နမောရဟတောလူမင်းနတ်မင်းမြမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတတ်ပါပေထသောရဟတော1500ကိလေသာမှဝေကွာရောမူတ္တပါပိထသောအရဟတောစ
ိတ်괴ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံရန်ကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောသန္တရာစေကံကွက်တို့ကိုပေဖြက်ခုတ်ထွင်သုတ်သင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောင့်မပြန်တရားမှန်ကိုဆရာမကူတရားမူညာဖြင့်ထိုတွင်၍တည်မြင်တော်မူတတ်ပါပေထသောသတ္တဗဂဝတောဣတရိယဓမ္မယတသီရိကာမတယတမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှေခိုးပါဤရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကရော့ယိုကျိုးလက်ဆုံမိုးကရှိခိုးပါဤရှင်ဘုရားအလုံးဘုရားရှင်ကိုရှိခိုးပူဇော်ပါညံရှင်တဲ့အလူလို့ဒါနကောင်းမှုပြုတဲ့အချိန်ခါမှာလဲညံပါပါနဲ့ကျိုးများအောင်ကျိုးရှိအောင်လူတက်ဖို့အတွက်နှလုံးသွင်းနိုင်ဖို့ပါညာရှင်တဲ့လူမျိုးဖြစ်ဖို့ဆိုရင်ကုသိုလ်ပြုစဉ်ကံကြိုးမြင်သည့်ညာရှင်ဤဒီစကားလေးနှလုံးသွင်းတာပေါ့ကုသိုလ်ပြုစဉ်မှာကံအကျိုးကိုမြင်ဖို့သိဖို့ဒါလည်းအရေးပါပါတယ်ညာရှင်လေးဆိုတာကိုပြုတဲ့ကံတရှိပြုနေတာကုသိုလ်ကံပေါ့ကုသိုလ်ကံရဲ့အကျိုးတရားကိုလည်းသိရမယ်ကိုမပြုမလုပ်ရှောင်ကျင်ထားတဲ့အကုသိုလ်ကံရဲ့အကျိုးသဘောကိုလည်းပဲနားလည်ထားမယ်ကုသိုလ်နဲ့အကုသိုလ်ကံတွေကိုခွဲခြားပြီးတော့သိနားလည်တဲ့လူမျိုးကညာရှင်တယ်လို့ဘုန်းကြီးတို့ပြောဖို့သင့်တယ်ပေါ့ကျိုးတရားတွေကိုလည်းပဲမျှော်မြင်ကျိုးတရားတွေကိုလည်းပဲသိနာလေအခုလူကြတဲ့အခါမှာလူရှင်ကောင်းမှုရှင်တွေရဲ့လူတန်းတဲ့နေရာဌာနကြည့်လို့ရှိရင်ဒီမှာစာချစာသင်တန်ခါတော်ရှင်မြတ်တို့အတွက်တရားဓမ္မကျင့်တဲ့ယောဂီတို့အတွက်လို့အာယုံပြုလူတန်းနာကိုကြည်သောအဖြစ်ညာပါလားမပါဘူးလားစာချက်စာသင်တန်ဃာတော်ရှင်မြတ်တို့အတွက်ရည်မှန်းလှူဒန်းတယ်ဆိုတဲ့သဘောကပရိယတ္တိသာသနာတော်အတွက်ပေါ့တရားကျင့်တဲ့ယောဂီတွေအတွက်လူအယားကိုလှူဒန်းတာကပฏิပတ္တိသာသနာအတွက်လို့ဒီလိုလေးခွဲခြားပြီးတော့သိမြင်တယ်ယန်းတန်ဃာတွေမှာသွန်သင်္ကန်းကြောင်းစီပစ္စည်းလေးပါမပြည့်စုံရင်သာသနာရေးရာကိစ္စတွေဆောင်ရွက်ဖို့လွယ်ဘူးလူအပ်ချက်တွေပြည့်စုံလို့ရှိရင်စိတ်ချမ်းသာကိုချမ်းသာနဲ့စွန်းစွန်းတမန်သ
သာသနာအလုပ်တွေကိုလုပ်နိုင်တယ်လို့နားလည်တဲ့အတွက်ကြောင့်မို့ဆွမ်းလဲလှူတယ်သင်္ကန်းလဲလှူတယ်ကြောင်းလဲလှူတယ်ဆေးလဲလှူတယ်ဓမ္မဒါနပညာရေးဒါနဓမ္မစာပေဒီလိုလိုအပ်တဲ့နေရာတွေမှာအာယုံပြုပြီးတော့လူတန်းကြတဲ့သူတွေဘုရင်တို့ပြောမယ်ဆိုလို့ရှိရင်တော့ဉာဏ်ရှင်ပြီးသားလို့ပြောရမှာပါခုလူရှင်တွေမှာဉာဏ်မပါဘူးလားနော်ပညာမတာလူတာမျိုးမဟုတ်ဘူးကျိုးရှိတဲ့နေရာသာသနာအတွက်ကျိုးများတဲ့နေရာများမှာအယုံပြုတ်ပြီးတော့စနစ်တကျလူတန်းတဲ့သဘောထပ်ပြီးတော့ကံကံရဲ့အကျိုးသဘောတရားကိုနားလည်အောင်ဘုန်းကြီးတို့ပြောရမယ်ဆိုလို့ရှိရင်အလုံးကုသိုလ်ကံနဲ့အကုသိုလ်ကံရဲ့သဘာဝလေးသိအောင်ပေါ့နော်မှတ်သားပြီးတော့ဆိုကြည့်ပါမိမိပြုစုအကုသိုလ်ကံကျိုးမတန်အောင်ကျန်ဆောင်ပြုမူစွမ်းနိုင်သူဘယ်သူမရှိပြီမိမိပြုစုအကုသိုလ်ကံကျိုးမတန်အောင်ကျန်ဆောင်ပြုမူစွမ်းနိုင်သူဘယ်သူမရှိပြီမိမိပြုစုအာကုသိုလ်ကံကျိုးမတန်အောင်လူတိုင်းလူတိုင်းကကုသိုလ်ကံဆိုတာလေးပဲပြုကြတယ်အာကုသိုလ်ကံကိုလည်းပြုနေကြတယ်မိမိပြုစုအာကုသိုလ်ကံကျိုးမတန်အောင်ကုသိုလ်ကံကလည်းပဲကျိုးပေးတာပဲအကုသိုလ်ကံကလည်းကြိုးပေးတာပဲကုသိုလ်ကံကဘာကြိုးပေးတယ်လဲဆိုလို့ရှိရင်ကောင်းကြိုးပေးတယ်အကုသိုလ်ကံကမကောင်းကြိုးကိုပေးတယ်မပြုတ်တော့ပြုတ်နေကြတယ်အကုသိုလ်လည်းမกินဘူးကုသိုလ်လည်းမกินပါအဲ့လိုပြုတ်ထားတဲ့အခါမှာပြုတ်ထားလှုပ်ထားတဲ့ကံတွေရှိပေမဲ့လို့ကိုတကယ်လိုချင်တဲ့အကျိုးကကောင်းကြိုးလိုချင်တာလားမကောင်းကြိုးလိုချင်တာပါကျိုးတော့ကောင်းကျိုးလိုခြင်းလေကောင်းကျိုးလိုခြင်းဘယ်ကံပြုอ่ะကုသိုလ်ကံကိုပြုอ่ะမှာဒါပေမဲ့အလုံးစုံဘဝတစ်လျှောက်လုံးတစ်သက်လုံးမှာကုသိုလ်သီးသန့်ကြီးပဲပြုသလားလို့ကြည့်เนาะအကုသိုလ်လည်းမกินဘူးမိမိပြုစုအကုသိုလ်ကံကျိုးမတန်အောင်ကျန်ဆောင်ပြုမှုစွမ်းနိုင်သူဘယ်သူမရှိပြီမလိုခြင်းဘူးမကောင်းတဲ့အကျိုးတရားတွေမရခြင်းဘူးလို့ဆိုပေမဲ့လို့ကိုပြုတ်ထားတဲ့အကုသိုလ်ကံကကိုမကောင်းကျိုးပေးမှာမကောင်းကျိုးပေးတဲ့အချိန်ကကြာလို့ရှိဒီမကောင်းကျိုးတွေမပေးအောင်မကောင်းကျိုးတွေမရအောင်ဆိုပြီးတော့ဘုန်းကြီးတို့ပြိသက်ရေးနော်မိမိပြုစုအကုသိုလ်ကံကျိုးမတန်အောင်ကျန်ဆောင်ပြုမှုစားနိုင်သူဒီအကျိုးမပေးအောင်လို့တန်းစီကန့်ကွက်ပိတ်ပင်ပြဖို့လွယ်ရဲ့လားကဲရတ္တမဲ့ရတ္တဖို့မရသေးဘူးနိဗ္ဗာန်မရသေးဘူးဆိုလို့ရှိရင်အကျိုးပြရလာအောင်ပါလာဦးလားလာအောင်ပါပဲအကုသိုလ်လုပ်ထားရင်ဘာကျိုးလားမကောင်းကျိုးလာမှာပဲဒီမကောင်းကျိုးလာတဲ့အခါကျတော့မှမလိုချင်ဘူးမရချင်ဘူးဆိုလို့ရလားမရပါဘူးခင်ဗျငါဘာလို့တလောက်တောင်မှဒုက္ခတွေများသလဲဘာကြောင့်ငါတလောက်တောင်မှစိတ်ဆင်းရဲကိုဆင်းရဲတွေဖြစ်နေရတာလဲလို့ပြန်ကြည့်ရင်ကိုယ့်ရဲ့အကုသိုလ်ကံဘာကံတော့ခင်ဗျအကုသိုလ်ကံဘလောက်ချမ်းသာချမ်းသာဘလောက်ပြည့်စုံပြည့်စုံအကုသိုလ်ကံရှိရင်အကုသိုလ်ကံကဒုက္ခပေးမှာပဲနှိမ့်ဆက်မှာပဲမိမိပြုစုအကုသိုလ်ကံကျိုးမတန်အောင်ကြံဆောင်ပြုမှုစွမ်းနိုင်သူဘယ်သူမရှိပြီကုသိုလ်ဘက်ကပြန်ကြည့်ဆိုမိမိပြုစုမြတ်ကုသိုလ်ကံကျိုးမတန်အောင်ကြံဆောင်ပြုမှုစွမ်းနိုင်သူဘယ်သူမရှိပြီ
မိမိပြုစုမြတ်ကုသိုလ်ကံကျိုးမတန်အောင်ကြံဆောင်ပြုမူစွမ်းနိုင်သူဘယ်သူမရှိပြီကိုယ်ကိုယ်တိုင်ပြုလုပ်ထားတဲ့ကုသိုလ်ကံဒီအကျိုးပေးမလာအောင်တားမြစ်ကံကွယ်နှောက်ရက်နိုင်တဲ့သူရှိရလားဘယ်သူမှကိုယ့်ရဲ့ကုသိုလ်တွေအကျိုးမပေးအောင်နော်ကိုယ်လုပ်ထားတဲ့ကုသိုလ်တွေအကျိုးမရအောင်ဆိုပြီးတော့ဖြက်လို့ဖြက်စီးပြင်နိုင်တဲ့သူဆိုတာမရှိပါဘူးသဘောကကုသိုလ်ကံကလည်းပဲဘုန်းကြီးတို့ပရိသတ်ကိုကောင်းကျိုးပေးမယ်အကုသိုလ်ကံကလည်းမကောင်းကျိုးပေးမယ်ဘယ်သူပြုတာကိုယ်တိုင်ပြုလုပ်ထားတာမိမိပြုစုထားတဲ့အကုသိုလ်ကံမိမိပြုစုထားတဲ့မြတ်ကုသိုလ်ကံကဲကိုယ်တိုင်ပြုစုထားတဲ့ကံ၄ခုဒီကနေ့ကုသိုလ်ရှင်တွေကဒီတနေ့တာကာလတွင်းမှာစုပေါင်းစုဆောင်ပြီးတော့ပြုစုလုပ်ကင်အထုတ်နေကြတဲ့ကံပေါ့ကဲအခုလိုတဏှိတကာလမှာမြောင်များစွာသောပမာဏလူနိုင်ဖို့ပြည့်ပြည့်စုံစုံလူနိုင်ဖို့ဆိုတာเนาะတော်တော်ကြီးစုဆောင်ပြီးတော့ပင်ပန်းခံဆင်းရဲခံဒုက္ခခံပြီးတော့ကိုဖြစ်အောင်ကိုလုပ်နေကြတဲ့သဘောမပါဘူးလားပါပါခင်ဗျာအဲ့ဒီကံนี่ဖြစ်အောင်ဘယ်သူပြုစုကိုပြုစုတဲ့ကံเนาะကိုလှုပ်ထားသမျှကိုရမှာပဲအဲကုသိုလ်တွေပြုတဲ့အချိန်ခါမှာသူများလှုပ်တာမလှုပ်တာထက်ဘယ်လိုလုပ်ဖို့အရေးကြီးကိုလုပ်ဖို့အရေးကြီးတယ်သူများတွေအကုသိုလ်တွေဘလောက်ပြုကိုကရှောင်နိုင်ဖို့ပဲအရေးကြီးဟာသူတို့အကုသိုလ်လုပ်လို့တို့လုပ်ရမယ်ဒီလိုမဟုတ်เนาะသူတို့တွေကုသိုလ်မလုပ်လို့ငါတို့လည်းပဲမလုပ်ပဲနေမယ်ဆိုပြီးတော့ဒီလိုမျိုးမရှိရအောင်ကိုပြုတဲ့ကုသိုလ်ကံကိုသာလျင်အကျိုးပေးရလိမ့်မယ်ကိုပြုတဲ့အကုသိုလ်ကံကိုသာလျင်အကျိုးပေးရယူနိုင်တယ်ဒီကံလေးကိုရယူပြုစုနေတဲ့ချိန်ခါတနှစ်တန်ကာလအတွင်းတော့အမြဲတမ်းလှစင်လာတိုင်းလာရောက်ပြီးတော့လူတန်းဖို့လူငွေတွေတလုံးတစ်ခဲတည်းရဖို့စုပေါင်းကောက်ခံကြဖို့စုဆောင်ကြဖို့တိုက်တွန်းနှိုးဆော်ကြဖို့ဆိုတာဒီကိုပြုစုခဲ့တဲ့ကုသိုလ်ကံနော်မိမိပြုစုမြတ်ကုသိုလ်ကံကျိုးမတန်အောင်ဒီကုသိုလ်ကံတွေကလည်းပဲကျိုးပေးမှာစေတနာထက်တန်ရင်ထက်တန်သလောက်အကျိုးပါမှာပဲအကျိုးပေးတွေရလာမှာပဲကဲရေသာခိုးပြီးတော့သာသလိုလေးနေလို့ရှိရင်တုံတန်ရုပ်ပဲအကျိုးရမှာကိုကပြင်ပန်းခံပြီးတော့လုံနိုင်လေလေကိုတွေ့အကျိုးများလေလေပဲကဲအကျိုးပေးတဲ့ခါကျတော့မှကွာသွားကြတယ်ပြုတဲ့ချိန်ခါမှာကံနေပြုစုချိန်ခါမှာတိတ်မသိတော့တော့တိပင်ဆိုင်သလိုပေါ့တိပင်တိပင်ဆိုင်တဲ့ခါမှာအပင်လေးကငယ်သေးတော့ဒီပင်ကဘာဖြစ်လာမလဲဆိုတာကိုသိမမြင်တော့ကဲပင်ကြီးဖြစ်လာပြီးအသီးအပွင့်တွေနဲ့ဝေဆာလာပြီးခါကြတော့ကွာသွားတယ်ကွာသွားပြီးကိုကောင်းကောင်းမွန်မွန်ပြုစုကောင်းကောင်းမွန်မွန်ယူရစိုက်ပျိုးခဲ့လို့ရှိရင်ကိုကောင်းကျိုးပေးမှာကိုကပစ္စလက္ခဏနဲ့ဖြစ်သလိုလုပ်နေသလိုရှိရင်ဒီကုသကကိုထိုက်တဲ့လောက်ကျိုးပေးမှာမဟုတ်ဘူးလို့နားလေတာเนาะကုသပြုတဲ့အချိန်ခါမှာညံပါတာပေါ့ပါပါတော့ကုသိုလ်ပြုစဉ်မှာဘုန်းကြီးတို့ပြိတ္တရေညံပါခြင်းသည်ဘလောက်ထိခရီးရောက်တလေဆိုလို့ရှိရင်ဒုက္ခလွတ်တဲ့ထိကိုကြိုးများတယ်ဆိုပါလူတန်းစဉ်မှာညံမြင်ပါဒုက္ခလွတ်မြည်သာလူတန်းစဉ်မှာညံမြင်ပါဒုက္ခလွတ်မြည်သာလူတန်းစင်မာညာမြင်ပါဒုက္ခလွတ်မြည်သာလူတန်းနေတဲ့ချိန်ကပြီးလူတဲ့ချိန်ကမှညာအမြင်ပါရမေနော်ကံကျိုးကိုသိမြင်တဲ့ညာလည်းရှင်နေပါရှင်တော့ညာရှင်နေဆိုတာကကိုယ်မှစဉ်းစားတွေးခေါ်ပြီးတော့နော်စနစ်တကျလူတန်းတာမျိုးပေါ့ကိုယ်လူတယ်ဆိုတဲ့ရွယ်ချက်ကဉာဏ်ရှိသူနဲ့ဉာဏ်မရှိသူရွယ်ချက်ချင်းမတူတော့
ဘုန်းကြီးတို့မှန်ကန်တဲ့ရည်ရွယ်ချက်ဉာဏ်ပါတဲ့ရည်ရွယ်ချက်ကအခုလွတ်တန်းနေတာဒီဒုက္ခလွတ်ဖို့ဘာလွတ်ဖို့ဒုက္ခလွတ်ဖို့ပါဗျာအကျိုးပေးလိုခြင်းလို့လားဒုက္ခလွတ်ဖို့ဒုက္ခလွတ်ဖို့ပါဗျာအကျိုးပေးရတော့လာမှာပဲနော်ပေးကန်လွတ်တန်းတဲ့ဒါနကောင်းမှုရဲ့အကျိုးပေးဒါအကျိုးတရားတွေရမှာပဲဖြစ်ရရောက်ရဘဝမှာကောင်းကျိုးချမ်းသာမျိုးမျိုးပြည့်စုံတယ်ဆိုတဲ့အကျိုးပေးရတော့ဒါနပြုတဲ့သူအတွက်မလွဲမသွေရမယ်ကျိုးဒါပေမဲ့အဲ့ဒီလောက်ပဲကျင့်တတ်နေတာလားဒီလောက်ပဲလိုချင်တာလားဆိုတော့မဟုတ်သေးဘူးရောက်တဲ့ဖြစ်တဲ့ဘဝတွေမှာဘယ်ဘဝပဲရောက်ရောက်ဘယ်ဘဝပဲဖြစ်ဖြစ်အနည်းဆုံးဘုန်းကြီးတို့အိုရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခတွေမပါဘူးလားကဲအဲ့ဒီအိုရနာရသိရတဲ့ဒုက္ခတွေဒီဒုက္ခမျိုးဘုန်းကြီးတို့ပရိသတ်တွေခံရင်လားလွတ်ချင်လားလွတ်ချင်ပါရဲ့ဗျာဒါအတွက်လှူတာလို့အာယုံပြုတော့အကျိုးပေးကိုပဲလှမ်းကြည့်ပြီးတော့တို့အကျိုးပေးကောင်းလိမ့်မယ်ချမ်းသာလိမ့်မယ်တက်ရှိလိမ့်မယ်ဘုံကံကြီးလိမ့်မယ်ပညာတတ်လိမ့်မယ်မတောင်းမတမကြောင်းမကြကောင်းကျိုးတွေရလိမ့်မယ်ဒီလောက်လေးမျှော်ကြည့်နဲ့အဲ့ဒီအကျိုးတရားတွေနဲ့အတူပါလာတဲ့ဒုက္ခဒါရှိသေးပြင်းရရောက်ရဘဝမှာအိုခြင်းတရားဆိုတာရှိတယ်နာခြင်းတရားဆိုတာရှိနေတယ်တည်ခြင်းတရားဆိုတာလေရှိနေသေးတယ်เนาะဩဒုက္ခနာဒုက္ခသေဒုက္ခတွေကနေလွမြောက်ခြင်းလို့လူနေတာဘာအတွက်လူတာဒုက္ခလွခြင်းလို့လူတာဘုရားတို့လူရှင်နေဘာလွခြင်းလို့အဲ့ဒါဆိုဉာဏ်ဖြစ်သွားပြီတာမန်လူယုံလေးလူလိုက်တဲ့တခြားအကျိုးပေးမျောယုံလေးပဲလမ်းကြည့်ပြီးတော့လူတယ်ဆိုလို့ရှိရင်ဉာဏ်ပါလားညံပါအောင်ဘာလွတ်ချင်လို့လူอ่ะဒုက္ခလွတ်ချင်လို့လူอ่ะမှာရှေးရသူတော်ကောင်းတွေကုသိုလ်ပြုတိုင်းပြုတိုင်းเนาะတန်တရဒုက္ခဒါကိုလည်းလမ်းမျှော်ကြည့်ဘဝဒုက္ခဆိုတာကိုလည်းမြင်အောင်ကြည့်ဘဝတန်တရာထဲမှာနေသမျှဒုက္ခဆင်းရဲဆိုတာရှိနေတော့ဟောဒီဒုက္ခဟောဒီဆင်းရဲတွေခုလက်ရှိမှာလည်းပဲဘုန်းကြီးတို့ဒုက္ခမกินဘူးလက်ရှိဒီဘဝမှာလည်းပဲဒုက္ခกินလားအခုထိုင်နေစဉ်ကာလလေးမှာတောင်မှဒုက္ခကင်းလားကင်းပါဘူး။ထိုင်နေတဲ့အချိန်ခါလေးတောင်မှတော့ဘာမှအနေရမရှိအနောက်ရမရှိတည်တည်ချာချာကြာကြာနာနာတတ်တတ်ရရနေရတယ်ဆိုပေမဲ့လို့ဒုက္ခကမကင်းနိုင်သေးဘူး။ဘာဒုက္ခရှိတော့ခန္ဓာဒုက္ခဘာဒုက္ခကဲပူတယ်အိုက်တယ်ညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်ဆိုတဲ့ခန္ဓာဒုက္ခမရှိဘူးလား။ကဲထိုင်နေရတာကပင်ပန်းနေနွမ်းနေတယ်ဆင်းရဲတယ်မောတယ်ပန်းနေဆိုတာမရှိဘူးလားဘာဒုက္ခအဲ့ဒီဒုက္ခမျိုးကလည်းပဲလွတ်ခြင်းလို့လှူနေတာဘာလွတ်ခြင်းဒုက္ခလွတ်ခြင်းလေရလာမဲ့ဘဝတွေကိုလည်းလှမ်းကြည့်ထားတယ်ငါတို့ဒီအကျိုးတရားတွေကပေးလာလို့ကုသိုလ်ကျိုးတွေကပေးလာလို့ဘဝတိုင်းဘဝတိုင်းမှာဖြစ်ရရောက်ရဘဝမှာကောင်းကျိုးချမ်းသာရမယ်ဆိုပေမဲ့လို့အဲ့ဒီဘဝတွေမှာအိုခြင်းပါလာမယ်နာခြင်းပါလာမယ်တည်ခြင်းတွေပါလာလိမ့်မယ်အိုနာတည်သဘောတရားတွေကနေလွမြောက်အောင်လွမြောက်ခြင်းနဲ့စိတ်လွမြောက်ခြင်းနဲ့ရွယ်ချက်နဲ့ပြီးလူနေတာဟုတ်ပြီလားကဲဘဝမှာဘုန်းကြီးတို့မအိုပါဘူးမအိုပါနဲ့လို့အမခံလို့ရလားဆိုမအိုပါယံအမခံဧကံမရှိပြီမအိုပါယံအမခံဧကံမရှိပြီလက်ရှိဘဝမှာလည်းအိုခြင်းရှိသလိုနောင်လာမဲ့ဘဝတွေမှာလည်းဘာရှိတော့မအိုပါဘူးရေလို့အမခံနိုင်တဲ့သူမရှိပါဘူးအမခံပြီးမဲ့သူမရှိဘူးနော်ကုသိုလ်တွေဘလောက်ရှိရှိကြိုးပေးတွေဘလောက်ကောင်းကောင်းလမ်းမြင်တာဘာရှိတော့အိုခြင်းရှိတယ်အမှမခံနိုင်တဲ့သဘောတွေလက်တွေ့ကိုကြုံရမယ်မအိုပါနဲ့မအိုပါနဲ့မအိုခြင်းမဘူးမအိုခြင်းမဘူးဆိုပေမဲ့လို့မအိုပါရန်အမခံဆိုတာမရှိနိုင်ဘူးနော်နောက်တစ်ခုဘာရှိသေးတော့ကြီးမားတဲ့ဒုက္ခတွေတိတံထင်ရှားတဲ့ဒုက္ခတွေကြီး
Nā jīn tīyā sūrā pshīyā yau yā bhuā mā chau yā lī mē. Kū lēshī bhuā mā lē bē lēshī khanā mā lē. Nā jīn tābō. Shīm nē ulā. Kē kū o bē. Tien nē tāk dē nyāng nē kāy dē nā dē thū nē jīn nē sūrā lī mīshī ulā. Nā jīn tābō mā pshīpā nē lū tāu nā lū yā lā. Kē mā pshīpā bū lū āmā khan bī mē tū gō shī lā. So mā nā bā yām. Amakam ekamashibi manavayam Amakam ekamashibi manavayam Amakam bimedu mashibabu Thayme bathuwa tawon yubi nain dhale lo piyanchi Ojin lo ao nyanga tawon yu nain ne Bathu tawon yu ညာအကူနဲ့ဘုန်းကြီးတို့အောင်တော်ကြိုးစားလို့ရတယ်ညာမပြည့်မီသေးရင်ရှိတဲ့ရှိတိုင်းတဲ့ညာမရှိရင်တော့ဦးကျင်းလွတ်ပါမလားမလွတ်သေးဘူးခုလူနေတာဒီဦးကျင်းလွတ်အောင်ကြင့်ကြံနိုင်တဲ့ညာနေရဖို့အတွက်ကိုထောက်ကူနေနဲ့လူနေတာပြည့်စုံသူနဲ့မပြည့်စုံသူပေါ့ဆင်းရဲသူနဲ့ချမ်းသာသူညာလုပ်တယ်လုပ်ကြတဲ့အခါမှာ ပြည့်စုံခြင်းမပြည့်စုံခြင်းချမ်းသာခြင်းဆင်းရဲခြင်းအားလေအများကြီးအရေးပါလာတယ်။ကျမ်းမာခြင်းမကျမ်းမာခြင်းကလည်းပဲအဒီနေရာမှာအရေးကြီးလာတယ်။ခုအလို့ဒါနရဲ့အကျိုးအာနိသင်ကြောင့်ကျမ်းမာခြင်းချမ်းသာခြင်းစတဲ့အကျိုးတွေရတယ်ဆိုရင်ညာအလုပ်လုပ်တဲ့အခါချမ်းချမ်းသာသာနဲ့လုပ်နိုင်မယ်ပေါ့။ဘာလို့လုပ်ရမလဲ။ညာအလုပ်လုပ်ရမှာဘာလို့တော့။တရားကျင့်နေဆိုတာဘာလို့။ ဒုက္ခလွတ်ကြောင်းရှာတယ်ဆိုတာဘာလို့ဒုက္ခလွတ်ခြင်းဒုက္ခလွတ်ကြောင်းတရားကြီးကျင့်ရမယ်ကျင့်နေတယ်ဆိုတာဘာလို့ကဲအဲ့ဒီညာလို့လုံးကြတဲ့အခါကျတော့ချမ်းချမ်းသာသာကြမ်းကြမ်းမာမာပြည့်ပြည့်စုံစုံနဲ့လုပ်ရလို့ရှိရင်စိတ်လွတ်ကိုလွတ်အထုတ်ခွင့်မရဘူးလားကဲစာရေးဝေးရေးနေငဲ့နေရသေးလုံးတော့လုံးခြင်းနဲ့ကျမ်းမာကြီးတော့ပြန်ငဲ့နေရသေး အကြောင်းမျိုးမျိုးကိုပြန်ပြီးတော့ထောက်နေရသေးတယ်ဆိုတာကခုနချမ်းရံဖြစ်တဲ့ဒါနာကောင်းမှုရဲ့အကျိုးအာနိသင်တွေနည်းနေလို့ပေါ့။ဒါဒီနဲ့ကိုယ်ဖြည့်စည်းနေဖြည့်စည်းနေတာဒီအကျိုးရလောက်ယုံလေးတင်မဟုတ်ဘူး။ဒါနာအကျိုးတရားခံစားဖို့တင်မကပဲထိသွားမှာတော့။သိညာရဖို့ဖာရဖို့သိညာရဖို့ဆိုတာဒီအိုကျင်းလွတ်အောင်ကျင့်နိုင်တဲ့ညာ ဝေကျင်းလောအောင်ဗာနဲ့ကျင့်ညာနဲ့ကျင့်တေကျင်းလောအောင်လဲဗာနဲ့ကျင့်သေကျင်းလောအောင်လဲဗာနဲ့ကျင့်ဆိုမသေးပါယံအာမခံအာမခံဧကံမရှိပြီမသေးပါယံအာမခံဧကံမရှိပြီမသေးပါယံအာမခံဧကံမရှိပြီအဲ့မသေးပါဘူးလို့ဘယ်သူအာမခံ ဘသူမှအာမမခံနိုင်ဘူးခဲငါတောင်းယူပါလေမသိစရာဘူးလို့အာမခံပေးမဲ့သူကရနိုင်လားခဲမြတ်စွာဘုရားတော်မှာအာမခံလားမခံဘူးဘလောက်ပဲဘုန်းတော်ကြီးတဲ့သူတွေဖြစ်ဖြစ်ကိုတောင်းယူအာမခံလို့ရမလားဒီဒုက္ခဆင်းရဲတွေကနေလွတ်မြောက်နိုင်အောင်ကိုကိုအာကိုရမယ်ဘာအာကိုရမှာလဲကိုညံကိုအာကိုเนาะညံကိုဘုန်းကြီးတို့အလေးထားပြောနေရတာဒီညံမရှိရင် ဘာမှအသုံးမကျဒီတန္တရာဝဆင်းရဲကလွတ်မြောက်ခြင်းနဲ့ညံသာမပေါ်ရင်တန္တရာတဲ့တပွဲလဲလဲနဲ့မလဲဘူးလားလဲပါဘူးခဲ့တန္တရာတဲ့လဲတဲ့လူနဲ့ထွက်တဲ့သူဘယ်သူများလဲတဲ့သူကညံပါလို့လားမပါလို့တန္တရာတဲ့ကထွက်သွားတဲ့သူတွေမှာညံပါတယ်เนาะဒီညာမြင်တယ်เนาะမြင်နိုင်တယ်အိုခြင်းရှိတယ်အိုခြင်းဆိုတာကြောက်စရာ အနာကျင်းလည်းရှိတယ်နာကျင်းဆိုတာကြောက်စရာတည်ခြင်းတရားလည်းရှိတယ်တည်ခြင်းဆိုတာကြောက်စရာဘာနဲ့မြင်တော့ဒီညာမျိုးမပါဘဲနဲ့ဘုန်းကြီးတို့လူယုံနေလူဒါနအကျိုးရယုံလေးညယုံနေတော့တန္တရာဝတ်ကကြွပါအေးဘောပေါက်ထားမယ်တို့လူနေတာကလေဦးခြင်းလို့ဖို့လူနေတာလေနာကျင်လို့ဖို့လူနေတာဒီတည်ခြင်းလို့ဖို့ ဒီလိုညာပါပါနဲ့ကုသိုလ်ကောင်းမှုတွေကိုပြုနေကြသူတွေဉာဏ်ရှိတဲ့အလူ
ညံပါတဲ့အလိုဖြစ်မယ်ဒီတိမထားနားလေမထားလို့ရှိရင်ဘုန်းကြီးတို့ညံဖြစ်ဖို့လွယ်လားဟာကုသိုလ်ရတယ်လူရင်ကုသိုလ်ရတယ်ဆုံးကလည်းကုသိုလ်ရသင်္ကန်းကလည်းကုသိုလ်ရကျောင်းလူလည်းကုသိုလ်ရတခြားထောက်ပံ့ပစ္စည်းတွေပေးကမ်းလှူဒါန်းလည်းကုသိုလ်ဖြစ်တယ်ဆိုပြီးတော့ဒီကုသိုလ်ရရင်လောက်လေးတဲ့အယုံမပြုတ်နဲ့ဒီကုသိုလ်သည်ပေထိသွားအိုနာသည်လောဘကိုသွားရမယ်အိုနာသေးလေးလွတ်အောင်ကြင်ကြံနေတယ်ဒီလိုကြင်ကြံနိုင်ဖို့ကိုငါလူနေတာကဲသူတကားကြီးကြင်နေတဲ့အချိန်ခါမှလည်းကိုကထောက်ပံ့ပြုတ်ကိုတိုင်းလည်းကြင်နေနော်တန်ခါတော်ရှင်မြတ်ဒီပတိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာလို့ခေါ်တဲ့သာသနာတောင်ဝင်ထမ်းဆောင်နေတဲ့အချိန်ခါမှလည်းကိုကထောက်ပံ့လှူဒန်းနေဒီသာသနာမိခိုးပြီးတော့မှလွတ်လန်းရှာရမှာဘိနောပရိသတ်တွေဘာလန်းရှာဒုက္ခလွတ်လန်းဘာလွတ်လန်းကဲဒုက္ခလွတ်လန်းသည်သာသနာရဲ့အကူအညီထောက်ပံ့မရဘဲနဲ့ရနိုင်လားမရပါဘူးဘယ်ဆိုဘုရားရှင်ရဲ့ဒီအဆုံးအမတွေမပါဘဲနဲ့ဒုက္ခလွတ်နိုင်ပါဒီအတွက်ကြောင့်မလို့သာသနာကိုလည်းတို့တွေထောက်ပံ့လှူဒန်းရမယ်နော်လွတ်လန်းရှိနေအောင်လွတ်လန်းသိနေအောင်ကဲသိတယ်သိတယ်ရှိလည်းရှိတယ်ตวาเลตวาဖြစ်အောင်ကြိုးစားပေါ့ဟုတ်ပြီလားကဲလွတ်လန်းရှိရမပြောက်အောင်လဲကွာထိမ့်သိမ့်ပြေးတယ်လွတ်လန်းကိုမြင်အောင်လဲကြည့်တယ်လွတ်လန်းရှိမှန်းလဲသိတယ်ဒါပေမဲ့လွတ်လန်းကိုမသွားရင်လဲပဲဒုက္ခလွတ်ပါမလွတ်ဘူးတို့ဒုက္ခလွတ်အောင်လဲလှုပ်ဖို့လိုသေးတယ်လို့လူတန်းစင်မညာမြင်ပါရင်ဒုက္ခလွတ်မယ်ဆိုညာမပါလျင်တဏှာဝင်စင်ရရမြည်သာညမပါလျင်တဏဝင်စင်ရရမြည်သာညမပါရင်ဘာလားတဏလာမေခုလိုလူတိုင်းရတဲ့အကျိုးကြောင့်ဒီလူတိုင်းရတဲ့ကုသိုလ်ကောင်းမှုကံတွေကြောင့်ဘလို့အကျိုးတွေရပါစေဘလို့ချမ်းသာခြင်းတွေရပါစေဘလို့ပြည့်စုံခြင်းတွေဖြစ်ပါစေတန်တရားတစ်ချောင်းလုံးမှာဒီကုသိုလ်ကံကောင်းကျိုးချမ်းသာတွေနဲ့တက်တန်းကြကြမြန်တပန်းလှလှနေရပါစေ။ဒီမှာသူ့ရည်ရွယ်ချက်တုံးတတ်ရက်သည်တဏှာရောနေလေ။ဘာရောနေ။ကိုကျိုးတွေ့ဆိုလို့ရှိရင်ဘာပါ။တဏှာပါလေ။ကဲကိုကအကျိုးမျောနေရင်ဘာပါနေတော့။လူတန်းစင်မှညံမပါရင်တဏှာဝင်လာလိမ့်မယ်။ညံဝင်ဖို့နဲ့တဏဝင်ဖို့ဘယ်ဟာပိုလွယ်တော့တဏဝင်ဖို့ကတော့ဘုန်းကြီးတို့ကကဲဘလို့တဏဖြစ်အောင်ကြိုးစားပါလို့ပြောနေစရာလိုသေးလားမလိုပါဘူးခင်ဗျအဲဘလို့ဘယ်ပုံတောင်းတာပါလိုချင်ပါလို့ပြောစရာလိုလားမလိုပါဘူးခင်ဗျကိုတက်တောင်ဘုန်းကြီးတို့တက်တောင်ပို့ပြီးတော့နားလည်ဦးမယ်ဘာတောင်းရမလဲဘလို့စုမျိုးရတဲ့နဲ့ဘာတွေရှင်းကောင်းမယ်ဆိုတာတွေပို့တော့မှတောင်းတာတတ်တယ်လိုချင်တတ်တယ်နော်ဒါမှမဟုတ်အဲ့ဒီတောင်းတနေတာလိုချင်နေတာသည်ညာလားတဏှာကဲအလူရဲ့အကျိုးကဒီဒုက္ခဆင်းရဲတွေလွတ်ဖို့ဆိုတာသည်တဏှာမပါမှဖြစ်မှာတဏှာရဲ့အကျိုးတဏှာရဲ့ရလကဘယ်ကိုပြန်သွားဒုက္ခကိုစီကိုပြန်သွားတယ်တဏှာကြောင့်ဒုက္ခသမုဒယသစ္စာကြောင့်ဘာသစ္စာလားဒုက္ခသစ္စာလားတယ်တဏှာကြောင့်ပြန်ရသမျှသည်ဆင်းရဲတွေပါတယ်ဒီအိုခြင်းနာခြင်းသိခြင်းသဘောတရားတွေဆိုတဲ့ဒီဒုက္ခကိုဆင်းရဲစိတ်ဆင်းရဲဆိုတဲ့ဒီဒုက္ခတွေသည်အဓိကလက်သေးတရားခံကိုရှာလိုက်ရင်ဘသူကြောင့်တဏှာကြောင့်လူတန်းစင်မှညံမြင်ပါသူနဲ့လူတန်းစင်မှတဏှာဝင်လာသူနဲ့တော့တွေ့တာမှုညစ်ကမှုကန့်ညှိမှုတွေပါနေရင်ဘာပါနေကတဏှာပါရင်ဒုက္ခလာမေတဏ္ဍပါရင်ပါလားညံပါရင်ပါလားဒုက္ခလွတ်ရလာလိမ့်မှာတော့သွားကိုးပြားနေတဲ့ခြားနာနေတဲ့တဏ္ဍနဲ့ပညာပေါ့ဘာနဲ့ပါလဲတဏ္ဍနဲ့ပညာပါကဲအခုယောဂီတွေလူရှင်တွေကတဏ္ဍနဲ့လူရမှာလားပညာနဲ့လူရပညာနဲ့လူရပညာဉာဏ်ဥစည်းပြီးတော့လူတက်လို့ရှိရင်ညံပါသူပဲတဏှာဥစည်းပြီးတော့လူတယ်ဆိုလို့ရှိရင်ညံမပါသူပဲတချို့လူတဲ့သူတွေဟ
အတန်တရားရှိတယ်တန်တရားရှိတယ်လို့ပြောကြတာလှူတတ်လို့လားမတတ်လို့ဟဲ့လှူပင်မယ်လို့လူတိုင်းလူတိုင်းလှူတတ်တယ်မထင်နဲ့တော့ညံပါသူမှလှူတတ်သူညံမပါသူကမလှူတတ်တဲ့သူဆိုလိုက်ပါအလှူမတတ်ဒုက္ခထရှည်လတန်တရားအလှူမတတ်ဒုက္ခထศีลตันตยาเอตะโชပြောကြတဲ့လူတန်းနေတာသည်တန်တရားရှိဖို့ပဲအာလူနေတာတန်တရားရှိတယ်ဆိုပြီးတော့လူကိုလုံးဝကန့်ွက်ပိတ်ပင်ပြစ်တာလည်းမဟုတ်သေးဘူးအဲလူတော့လူရမယ်လူတာသည်ကိုညံရဖို့အထောက်ပံ့အတွက်ဆိုလို့ရှိရင်တန်တရားရှိမှလားတူမှာတဏှာကိုအားပြီးတဲ့လူမျိုးလူချင်းတောင်းတမှုတွေကိုသာငဲကွက်နေတာမျိုးဆိုရင်ဒီလူသည်တန်တရာရှည်မဲ့လူဘုန်းကြီးတို့လူရှင်တွေကတန်တရာရှည်ဖို့လားတူဖို့တန်တရာတူဖို့ဆိုလို့ရှိရင်လှူတတ်အောင်လူရမှာအလှမတတ်ဒုက္ခထအလှမတတ်ရင်ဘာထအဲဒုက္ခတွေထပ်ထပ်ပြီးတော့ရဘဝတွေထပ်ထပ်ပြီးတော့လူကျင်တဲ့ဘဝကောင်းကိုလူကျင်နေဘဝတန်တရာရဲ့လွန်မြောက်ခြင်းကိုမရည်ရွယ်เนาะတန်တရာထဲမှာလေဖို့ချမ်းသာပြည့်စုံဖို့ကိုယ်တိုင်အာယုံပြုနေမယ်ဆိုရင်တန်တရာရှည်လိုက်မယ်အဲ့လူကလူတတ်တာလားမတတ်တာအလူမတတ်တာအလူတတ်တဲ့သူကပါပါတော့ညံပါတဲ့သူအလူမတတ်ဒုက္ခထရှည်လတ်တန်တရာဆိုအိုနာသေးမွဲလွန်ဆင်းရဲ့ဒုက္ခထัจจပါဒုက္ခထัจจပါ ఓ နာသေးမွေ ఓ နာသေးမွေလွန်စင်းရဲ့ဒုက္ခထัจจပါဒုက္ခထัจจပါ ఓ နာသေးမွေ ఓ နာသေးမွေလွန်စင်းရဲ့ဒုက္ခထัจจပါဒုက္ခထัจจပါတန်တရားရှိရင်ဘာပါလာမလဲဆိုတော့စင်းရဲ့ဒုက္ခတွေမကွာထကြပါလာလိမ့်မယ်အလူမတတ်ရင်ဒုက္ခပါမယ်လူမတတ်ရင်ပါပါအလူတတ်ရင်ဒုက္ခလွတ်မယ်အဲ့ဒါရည်ရွယ်ချက်သေးကိုကဘုန်းကြီးတို့မှန်ကန်အောင်ထားအခုလူနေတာသည်ဒုက္ခရဖို့မဟုတ်ဘူးဒုက္ခတွေလိုခြင်းလို့လူတာမျိုးမဟုတ်ဘူးအိုနာသေးတရားတွေရခြင်းလို့လူတာမျိုးမဟုတ်ပါဘူးအိုခြင်းလွတ်ဖို့လူနေတာနာကျင်လွတ်ဖို့လူနေတာတည်ကျင်လွတ်ဖို့လူနေတာကဘဝကောင်းနေရဖို့ပြည့်စုံကြွယ်ဝချမ်းသာဖို့လူနေတာမျိုးဟုတ်လားပြည့်စုံကြွယ်ဝချမ်းသာနေတဲ့ဘဝကောင်းလူချမ်းသာနာချမ်းသာဖြစ်တယ်ဆိုရင်ပဲလို့ဘာတွေပါတော့ဩနာသေးပါပါတော့ကဲလွယ်ကူဆုံးဘုန်းကြီးတို့မြင်နိုင်တာသည်ကြည့်ပေါ့နော်ဒုက္ခဘဝထဲမှာဒီလောက်ဒုက္ခများတာတော့ဒုက္ခမမြင်တဲ့သူတွေမြင်အောင်ကြည့်။ဘာရှိတော့အိုခြင်းရှိတယ်၊နာခြင်းရှိတယ်၊သိခြင်းရှိတယ်။မမြင်နိုင်ဘူးလား။ကဲမြင်ဖို့ရောမလွယ်ဘူးလား။ဘာမှမြင်အောင်ကြည့်ရမှာ။မြင်ဖို့လွယ်တယ်ဆိုတော့ကိုယ်နီးနားမှလည်းမရှိဘူးလား။ကိုယ်နီးနားမှလည်းရှိတယ်ကိုကိုယ်တိုင်ကရောကဲကိုပတ်ဝန်းကျင်ကြီးလိုက်တော့လည်းပဲမအိုတဲ့သူတွေလားအိုတဲ့သူတွေကိုနန်းနေတဲ့သူတွေကမနာတဲ့သူတွေလားနာတဲ့သူတွေမသေးမဲ့သူတွေလားသေးမဲ့သူတွေမြင်လဲမြင်တွေ့လဲတွေ့နေရသိလဲသိတယ်အော်အိုနေကြပြီအိုသွားကြပြီပေါ့ဟာနာနေကြတယ်နာချင်းတရားနှိမ့်ဆက်ခံနေရဟောသေသွားပြန်ပြီနေ့စဉ်နေ့တိုင်းမှာမြင်နေတွေ့နေတဲ့အခြေအနေကိုကဖြစ်ရောဖြစ်စဉ်ဒါလောကသဘာဝပဲလို့ပို့ပို့တန်တန်လေးသဘောထားရင်တော့တမျိုးပေါ့။တေးသေးချာချာလေးလေးနဲ့စဉ်းစားရင်အော် तू အိုနေတာဒီငါအိုခြင်းတရားပြနေတာပဲ။အိုတဲ့သူကလည်းပဲကိုယ်တရားပြတယ်။အိုတဲ့သူကိုကြည့်ပြီးတော့လေဘုန်းကြီးတို့တရားရဖို့မကောင်းလား။တရားမရရင်တော့မှအနည်းဆုံးတန်ဝေခါတော့ရဖို့ကောင်းတယ်။အိုသူကတရားပြနာနေတာကိုမြင်ရင်လည်းပဲကိုယ်မှတရားပြနေတယ်လို့မြင်ရမယ်။နာနေသူကလည်းကိုယ်ပါပြ
တည်နေတဲ့သူကလည်းပဲဗာပြကဲကျောင်းလာမှရိတ်တာသွားမှဒီလိုမဟုတ်ဘူးเนาะအနီးအနားမှာလည်းပဲကို့တရားပြနေတဲ့သူမရှိဘူးလားကဲကို့အိမ်ထဲနေတဲ့သူတွေကလည်းကို့ဗာပြအဲသူတို့လည်းအိုနေပြီသူတို့လည်းနာနေတယ်သူတို့လည်းတည်အောင်မှာကဲကို့ကိုကိုပြန်ကြည့်ရင်လည်းပဲဘုန်းကြီးတို့တရားရောက်ဖို့မကောင်းလားကဲနုပြူလာလားအိုလားယောဂကင်းလာလားအနာများလားမသိမဲ့ဘက်ကိုနီးလာလားသိမဲ့ဘက်နီးလားကဲတရားရပြီလားမရသေးဘူးမရသေးဘူးတရားဘက်ကိုကြည့်နိုင်တဲ့ညာဘလောက်ပိတ်ဆို့နေတယ်လဲလို့ကြည့်နော်ဘုန်းကြီးတို့စန္ဒမုဏထားနေရတဲ့မလောင်းတော်ပေါ့ဘုရားလောင်းတော်ကြည့်အိုတဲ့သူနာတဲ့သူတည်တဲ့သူတစ်ချိန်စီပဲမြင်လိုက်ဘယ်နှကြိမ်ဘုရားရှင်ပြိသက်ကဘယ်နှကြိမ်မြင်ခဏခဏမြင်ခဏခဏမြင်နေနေ့တိုင်းတော့မမြင်ဘူးလားတစ်ချိန်လုံးတော့မမြင်ဘူးလားသူများတော့မကြည့်နဲ့ကိုယ့်ကိုယ်မှန်နေပဲပြန်ကြည့်ဘာပြနေ ਉਹ အိုခြင်းတရားမပြဘူးလားကဲဆေးဝါးတွေတောက်နေရနေ့တိုင်းဆေးတောက်နေရဘာခြင်းဘာတရားပြနာခြင်းတရားပြဒါလို့ဆိုလို့ရှိရင်ငါလည်းပဲတို့လိုဒီလန်းသွားအောင်ပဲလို့တည်ခြင်းတရားကိုမပြဘူးလားပြပြီမယ်လို့မြင်လားဘာမပါခဲ့ဩတော်တော်ညံနေကြတာပဲလို့ကိုယ့်ကိုနော်စဉ်းစားဟုတ်လားညံပါခဲ့လားညံနေခဲ့ညံနေခဲ့တဲ့သူတွေကဒီလောက်အချိန်ချင်းတရားရစရာတွေမြင်ပေမဲ့လို့တရားမရဘူးညာပါခဲ့တဲ့သူတွေကလွယ်လွယ်ကူကူတက်တက်သားသားเนาะလင်းလင်းမြန်မြန်ကိုတရားရတယ်တရားရမရဆိုတာအဓိကတိုက်ရိုက်သက်ဆိုင်တာသည်ညာနဲ့ဆိုင်တယ်ဘာနဲ့ဆိုင်ကံနဲ့ဒီလောက်ကြီးမဆိုင်ဘူးเนาะဘုရားတို့ပြိတ္တတွေကံကောင်းရင်တရားရမှာလားညာကောင်းရင်တရားရကံကောင်းခြင်းလားညာကောင်းခြင်းလားညာကောင်းခြင်းလေကဲငါကန်နေနေတယ်နော်တခါလေးကြလို့ရှိရင်ငါကန်နေနေတယ်ဘာကောင်းအောင်လုပ်ဟောကန်နေနေကန်ကောင်းအောင်ပဲလုပ်ဖို့ပြေးတယ်ငါကန်နေနေတယ်ငါညံကောင်းအောင်လုပ်အောင်မလို့စဉ်းစားလားမစဉ်းစားဘူးငါကန်နေဆိုးလိုက်တာဘာဝဲသွားမြင်တော့ကန်မဲ့သွားမြင်တယ်ငါကန်ဆိုးတယ်မှန်မှာတော့ကန်ဆိုးတာလားညံနေတာအဲ့ဒါမြင်လိုက်ငါညံနေလို့ဒီလိုဖြစ်နေတာငါညံမပါလို့ဒီဒုက္ခတွေနဲ့နေရတာပေါ့ဒုက္ခတွေ့တဲ့အခါမှာဘုရင်တော်သွားပြီးတော့ကံမဲ့အပြစ်ပုံချငါကံမကောင်းလို့ကံနှိပ်နေလို့ကံဆိုးနေလို့ဒီဒုက္ခတွေခံနေရတာမှန်မှာတော့အခုရနေတဲ့ဒုက္ခတွေသည်ညံမပါလို့ဖြစ်နေတာဘာမပါလူတန်းစင်မှာညံမပါရင်ဆင်းရဲဒုက္ခလာလိမ့်မယ်အမြဲတော့လူနေတာပဲခဏခဏလူနေတာပဲနေတိုင်းနေတိုင်းစုဆောင်ပြီးတော့စုပေါင်းပြီးတော့ကိုယ်နိုင်တဲ့လောက်တော့လူတန်းနေကြတာပဲအဲ့ဒီလူတန်းနေတဲ့အခါလူတန်းနေတဲ့အချိန်လူမဲလို့စဉ်းစားနေတဲ့အချိန်ခါလူဖို့ပြင်ဆင်နေတဲ့အချိန်ခါမှာဘာပါသင့်တော့တော့ငါလူနေတာသည်အိုနာသည်လွတ်ဖို့ဘာလို့ဖို့ကဲရှေးကသူကြီးသူမတွေဆရာသမားတွေသင်ပေးနိဗ္ဗာန်သပစ္စယောဟောတုအဲ့လူရင်ဘုန်းကြီးတို့နိဗ္ဗာန်သပစ္စယောဟောတုလို့ရွတ်လိုက်တာပဲဆိုလိုက်တာပဲနိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေဆိုတာဒီဒုက္ခလွတ်ပါစေလို့ပြောတာ ਨੇ တူတူနော်နိဗ္ဗာန်ကိုလည်းမရောက်ဘူးကိုလည်းမသိကိုလည်းမမြင်တော့လှမ်းအာယုံပြုတ်တိနာလည်ဖို့မလွယ်ဘူးဆိုလို့ရှိရင်မြင်နိုင်သိနိုင်တဲ့လွယ်တကူကိုယ်နဲ့ရှိတဲ့ဒုက္ခကိုအာရုံပြုလိုက်ဒီဒုက္ခကလွတ်အောင်လှူနေတာခုလှူနေတာဒီဘာလွတ်အောင်ဘာဒုက္ခတွေရှိတော့အိုဒုက္ခနာဒုက္ခတေဒုက္ခတွေရှိနေတယ်နေခြင်းလားလွတ်ခြင်းလားမအိုခြင်းဘူးဆိုတာဒီဒုက္ခလွတ်ခြင်းလို့မအိုခြင်းတာမျိုးဖြစ်ရနော်မအိုခြင်းတာနုခြင်းလို့မအိုခြင်းတာမျိုးဆိုရင်တော့ညာလားတဏှာလားဟုတ်တော့မအိုခြင်းတော့မအိုခြင်းဘူးမအိုခြင်းတာဘာလို့မအိုခြင်းတော့နှုတ်ခြင်းလို့
မယဉ်ကျင်လို့ဆိုလို့ရှိရင်တော့ညာလားတဏလားကဲနာနေတဲ့အခါမှာနာခြင်းတရားတွေကလွတ်ခြင်းနေကဲဒီနာရတဲ့ဒုက္ခကိုကြောက်တယ်ဆိုတာတက်တက်သာသာနေခြင်းလို့ဆိုတဲ့သဘောမျိုးမဟုတ်အောင်တက်တာခြင်းလို့မဟုတ်ဘူးဒီဒုက္ခမျိုးလုံးဝမဖြစ်ခြင်းလို့လုံးဝမရခြင်းလို့ဒီဒုက္ခကိုယုံမုံညီငွေကြောက်လန့်လို့ဆိုတာမျိုးဖြစ်ရတက်တာခြင်းယုံလေးဆိုလို့ရှိရင်ညာလားတဏလားအဲခန္ဓာကြီးကနာယောဂများတယ်နာယောဂနှိမ့်ဆက်တယ်ဆိုပေမဲ့လို့ခဏတစ်ပြုတ်နေကောင်းထိုင်သာကြမ်းမာတဲ့အချိန်ကျတော့ဒုက္ခမြင်သေးလားတစ်ချိန်လုံးမြင်နိုင်လေလေကောင်းလေလေပဲအခုတရားအထုတ်နေတဲ့တရားရှာတရားကျင့်နေတဲ့သူတွေကဘာမြင်နေရတာလို့ဆိုလို့ရှိရင်ဒီခန္ဓာရဲ့ဒုက္ခကိုအမျက်နှလုံးသွင်းဆင်ခြင်းဉာဏ်နဲ့မြင်အောင်ကြိုးစားနေတာဒီတိုင်းနေုံနဲ့တော့ဘုရင်တို့ဉာဏ်ပေါ်ဖို့လွယ်လားကဲခေါ်လို့ဒီလို့ဟိုကိစ္စဒီကိစ္စသာယသမီးရေးစီးပွားရေးကြီးပွားရေးလူမှုရေးတွေအများနေုံနဲ့တော့ညံပေါ်ဖို့လွယ်တာညံပူပူပြီးတော့တော့နေလာတယ်ယော့လာတယ်ကဲကြံတဲ့အချိန်မရှိနိုင်ဘူးဆိုရင်ဒါလူတန်းစင်မပါပါရမယ်အလူမတက်ရင်ဒုက္ခထတ်တယ်ကဲမလူတက်ရင်ဘာထတ်ဒုက္ခထတ်တယ်ဆိုတော့ဒီဒုက္ခအပြင်နောက်ဒုက္ခတွေထတ်ထရတာโอนาติมวยลွန်ซินเยทุกข์ถัดจับบาขันธานอกมาบาปาลาတော့ทุกข์ปาลาเลยมั้ยบวชนอกมาบาปาลามั้ยทุกข์ปาลามั้ยตันตยาเตมาบาชินิมั้ยก็ไอ้ทุกข์นี่ก็ทุกข์นี่เนี่ยหนีจินน่ะล่ะลွတ်จินน่ะไอ้ซ้วงกัดตาเลยเว้ยบาลွတ်จินโลติงงานกัดตาเลยบาลွတ်จินโลကဲကြံတဲ့ကြောင်းတို့ဈေးတို့လိုအပ်ရာလိုအပ်ရာတွေလူတန်းနေတာလဲဘာလွတ်ခြင်းလို့တီလာစောင့်နေတာလဲဘာလွတ်ခြင်းတရားကျင်နေတာလဲဘာလွတ်ခြင်းကဲဒုက္ခတကယ်မြင်တဲ့သူကဒီဒုက္ခကြီးနဲ့နေရတာကြောက်လာတယ်ယုံမုံလာတယ်ညှိငွေ့လာတယ်ကဲငါတရားကျင်နေတရားကျင်နေတာဒုက္ခလွတ်ဖို့ပဲအဲ့လိုဆိုလို့ရှိရင်လက်ရှိဒုက္ခတွေဘယ်လောက်ပဲနှိမ့်ဆက်နှိမ့်ဆက်နော်ကြိုးစားပြီးတော့ကြင့်ပါပေါ့မဟုတ်လို့ရှိရင်တော့ဖြစ်ဘုန်းကြီးတို့ညံမပါတဲ့သွားတော့လက်ရှိဒုက္ခကြုံတာနဲ့တည်းတော်ပြီမကြင့်နိုင်ပါဘူးပင်ပန်းလိုက်တာဆင်းရဲလိုက်တာမကြင်မဲ့နေတာမှတော်သေးကြင့်တော့မှပိုတော့ဒုက္ခများသေးနော်တချို့ကညံပါလားမပါဘူးလားဒီဒုက္ခကလက်ရှိဒုက္ခကကြင့်နေလေရှိမှာပဲမကြင့်နေလေရှိမှာပဲကြင့်သူကနောင်ဒုက္ခမလာတော့ကျင့်သူကနောင်ဒုက္ခရအောင်မလားမကျင့်သူကနောင်လေးပဲဒုက္ခတွေပါဖြစ်အောင်မလားလောင်းမှာပဲလက်တလို့ဒုက္ခကိုပယ်နိုင်ဖို့ကျင့်တာမဟုတ်ဘူးဟုတ်ပြီလားအခုလက်ရှိခန္ဓာရဲ့ဒုက္ခတွေမအိုအောင်လို့မနာအောင်လို့မသိအောင်လို့ကျင့်နေတာမဟုတ်ဘူးနောက်ထပ်တစ်ခါအိုခြင်းနာခြင်းတည်ခြင်းတွေမရအောင်ကိုကျင့်နေတာလက်ရှိအိုတာတော့ဘုန်းကြီးတို့ပြိဿတွေတားလို့ရလားကဲလှူဒန်းရင်တီလိုက်ဆောင်ရင်တရားကျင့်ရင်မအိုတော့ဘူးခုလက်ရှိဘုရားမအိုတော့ဘူးဆိုပြီးတော့အမခံနိုင်သူရှိလားကဲအခုကျင့်လာလို့ရှိရင်ဝေဒနာမခံရဘူးအနာမယောဂါတွေကင်းလိမ့်မယ်ကြမ်းကြမ်းမာမာရှိလိမ့်မယ်လို့အမခံနိုင်လားမခံနိုင်ဘူးမသေးပါဘူးလို့တောင်းဝန်ယူနိုင်လားကဲခန္ဓာရလာရင်သူ့နောက်မှာဘာပါတော့ဆင်းရဲထက်ချက်ပါလာပြီကိုညံမှာပါတဲ့အတွက်ကိုညံနေတဲ့အတွက်ကြောင့်မို့လို့ဒီဒုက္ခတွေကတော့ခံမိအောင်ပေါ့ဟုတ်ပြီလားကဲဒီဒုက္ခတွေခံရတာသည်ညံပါလို့လားမပါလို့ညံရှိလို့လားမရှိလို့ညံအလုတ်လုတ်ခဲ့လို့လားမလုတ်ခဲ့လို့ကဲတအားပြန်ပြင်တော့မှာနော်လူတန်းစင်မှာညံရှင်လာတဲ့ငါတို့သည်အခုလူနေတာဒုက္ခလွတ်ဖို့နောင်ဘရောမှဒီဒုက္ခမျိုးကိုမရအောင်လို့လူနေတာနောင်ကိုဒီစင်ရဲ့မျိုးပဲချင်းပဲခါပဲဘဝမှာမှမတွေ့ကြုံအောင်လို့ငါတို့လူတန်းနေတာသီလစောင့်နေတာတရားကျင့်နေတာလို့မြင်ရမယ်အဲ့ဒီလိုနှလုံးသွင်းနိုင်အာယုံပြုနိုင်ပါမှညံပါလိမ့်မယ်ပါပါမယ်အခုညံမပါရင်ဘာဝင်လာဒုက္ခဝင်လာတယ်ဆိုညံမပါလည်းရင်တဏှာဝင်စင်ရဲ့ရမြည်သာစင်ရဲ့ရမြည်သာ
ญาณปาลิยินตนาวินสินเยยะมีตาญาณปาลิบาวินตนาวินลาริเนาะဒီကိုကုသိုလ်ကောင်းမှုပြုနေတဲ့စေတနာတက်တန်စွာနဲ့လူတန်းနေတဲ့ကြည်ကြည်နက်နက်ကြည်ကြည်ညွန်းလို့ပေးလူနေတဲ့အချိန်ကမှဒီစေတနာတွေကြောင့်ဖြစ်လာတဲ့နှစ်သက်ဝမ်းမြောက်ခြင်းပီတိဒီပေါ်အခြေခံဉာဏ်လေးသာဆင်ခြင်သုံးသပ်ရင်လျှင်မြန်စွာတရားရနိုင်တာအဲ့လိုမှမဟုတ်ဘဲနဲ့ညာမပါတဲ့အတွက်ကြောင့်မဟုတ်လို့တဏှာဘက်ကိုကူးရင်အိုနာသေးမွဲလွန်ဆင်းရဲ့ဒုက္ခထချလာပါလိမ့်မယ်အခုလူတာသည်ဒုက္ခလာဘူးလားဒုက္ခမလာဘူးလားအေးအဲ့ဒါတခါတည်းတွေးတာတော့ငါတို့ဒုက္ခလူခြင်းလို့လူတာမဟုတ်ဘူးဒုက္ခမလူခြင်းလို့လူနေတာတဏှာဝင်ရင်ဒုက္ခလူခြင်းတဲ့သဘောမျိုးမရဘူးလားတဏှာဝင်နေဆိုတာဘုန်းကြီးတို့ဘဝကောင်းတောင်းတတဲ့ချမ်းသာစည်းစိမ်တွေကိုရည်မှန်းနေပြည့်စုံဖို့ကြွယ်ဝဖို့ဟဲ့နာမည်ကြီးဖို့လူထင်ကြီးဖို့နောက်သူများတွေကအံ့ဩချီးမွမ်းဖို့လူနေတာနာမည်ကောင်းရခြင်းလို့လူတာလူသိများအောင်လူနေတာဟာလူတွေကအလူရှင်ပါလို့လေးစားအောင်ကြည်ညိုအောင်လို့လူနေတာဆိုလို့ရှိရင်ညာနဲ့လူတာလားတဏှာနဲ့လူတာလားအေးတဏှာနဲ့လူတဲ့သူတွေလည်းမရှိဘူးလားရှိတာပဲညာနဲ့လူတွေလည်းမရှိဘူးလားဘယ်ဟာအများစုအေးအဲ့ဒါကြောင့်မို့လို့တန်တရားလေတဲ့သူမများဘူးလားဒုက္ခရတဲ့သူတွေမများဘူးလားเนาะဒီတော့အလုံးကိုယ်ရည်ရွယ်ချက်နှလုံးသွင်းကစားပြီးတော့ပြုပြင်ဉာဏ်ရှင်တဲ့လူမျိုးဖြစ်အောင်လှူဒန်းနိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ကိုလျင်မြန်ထုတ်ချောက်ရရောက်နိုင်ပါစေလို့ဆုတောင်းကတရားဏိကုံချုပ်ကြစို့ဗောရိယပစ္စယောဟောတုဤတံသောပုံညမင်္ဂလံပုံညဘကံတုလည်းပန္တုပမောတံတုသတေဝကာနောမြတ်မြတ်သာကြီးပါရမီရင်ကျူးဇာနိတုသူတော်စင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂံမသာပြန်ဟောကြား၍ပွားများကျင့်ကြံဖန်ပန်ကြုကုံအထောက်ရသည့်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ခိုင်တဲ့စဉ်ကိုပြန်ရှင်းစုခုထုတ်ဖို့ယင်တံဗောဓိညာဤပစ္စယောဥပနိတယမိယသဖြင့်မောချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စေမသွေဖြစ်ပါစေသတည်းဤတံပုံညဘာကင်းစံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂံမသာပြန်ဟောကြား၍ပွားများကျင့်ကြံဖမ္မံကျုကုံအာထုယသည်ကုသိုလ်ပုံညမင်္ဂလာဤပုဗ္ဗကကိုလည်းသာဒေဝကကဗမနိတမဝိနည်းများစွာတတဝါအနန္တမန္တမြတို့သည်တုလဗန္ဓုရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တကဲ့သို့ဘီတင်းဝိစိတ်မှထုံးတဲ့အိဋ္ဌယုံတွေ့တို့လို့မကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းတုလတာကိုစီကိုစီလုံးညီရဲ့ကြည်သာရွှင်ပြုံအလုံးများတို့ရယူကြကုန်ပြီ၍ပမောတန္ဓုကိုစိတ်နှပြလွိစားပြီးပြေခါကြွယ်မောက်ဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည်တွင်မကနာပြည်မှဆက်သွယ်လျက်ထဲနယ်ပြမချင်းလုံးမို့ပြတဲ့တင်ကဘာတုံအောင်သတ္တဟုံတည်းလျံမောက်ပြည်လျင်ဝါမြတ်ဝန္တာပတ္ထနာအောင်စုခါကပြုလျက်သာဓုသံအောင်နမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း